မင်္ဂလာပါဒီတစ်ခါမှာတော့စစ်သုံးနှစ်သားရခိုင်တပ်တော်စောင့်ဘွားကိုတင်ပြတော့ပါမယ်မြန်မာတရုတ်နိုင်ငံနေဆက် KIA ဌာနချုပ်အရှိစိုက်တဲ့လိုင်စာမျိုးအနှင်းကရတူကောင်တောင်ကုန်းပေါ်မှာလူငယ်20လျှောက်ဦးတို့ကစင်ခေါ်မှုများသည့်အိမ်မက်သစ်တစ်ခုကိုထုဆင်းမြဟုသိစာဆိုကြသည်ထို့ဖြစ်စဉ်မှာပြီးခဲ့သည့်2009ခုနှစ်အပြီးစေရနေ့မှာအပတ်စဉ်တစစ်တင်တန်းကိုကိုထွန်းမြင့်နိုင်ခေါ်ဗိုလ်ချုပ်ထွန်းမြင့်နိုင်ဒေါက်တာမျိုးသက်ခေါ်ဒေါက်တာညိုထွန်းအောင်နှင့်စိတ်တူကိုတူလူငယ်ရေးပေါ်20လျှောက်ဦးတို့ကရခိုင်တက်တော် AA ကိုတီထောင်လာခြင်းဖြစ်သည် AA ဖြစ်တင်မှုနှင့်အခက်အခဲများအဆိုပါလူငယ်များအတွက်တက်တော်ထူထောင်ခါစားတွင်စာနယ်ရိက္ခာလက်နယ်ခေယံစသည့်လိုရရှက်စင်ခုံများစွာရှိနေသည်ထို့သောအေစတင်တေထောင်ခေစဉ်ကခက်ခဲကြံတက်နေသည့်အချိန်တွင်ကိုကံကောင်းဆောင်ဦးဖုံးချခြင်းကလက်နက်တရားလက်ဆောင်ပေးခဲ့ကြောင်းဗိုလ်ချုပ်ထွန်းမြင့်နိုင်ကဆိုသည်ကျွန်တော်တို့ဟာအဲ့ဒီတနက်တရားရဲ့ RPG နှစ်လက်ရဲ့အဲ့ဒါကိုကင်ပြီးမှရခိုင်ပြည်ကိုထိုးဖောက်ဝင်ရောက်နိုင်ခဲ့ပါတယ်ဒီကိစ္စဟာကျွန်တော်တို့ရခိုင်တော်လှန်ရေးအတွက်အမတန်အရေးပါတဲ့ကိစ္စကြီးတစ်ခုဖြစ်တယ်ဟုဗိုလ်ချုပ်ထွန်းမြင့်နိုင်ကမက်လ29ရက်နေ့ကပြုလုပ်ခဲ့သည့်ဖုန်ကြားရှင်၏ဇာပနာအခမ်းအနားတွင်ဖွင့်အားပြောဆိုရှင်ဖြစ်ပါတယ်။မြပြလာသည့်စင်ခေါ်မှုမဖြစ်နိုင်သည့်ထင်ထားတဲ့အခက်အခဲများကိုရင်ဆိုင်ဖြတ်သန်းရန်အတွက်ပထမရှေလန်းအဖြစ်2021ခုနှစ်ဇွန်လမှတက်မတော်နှင့် KIA တို့တိုက်ပွဲဖြစ်ပေါ်ရာတွင် AA တက်ဖို့အများလေး KIA ဖက်မှပါဝင်ကူညီကတိုက်ပွဲအတွေ့အကြုံကိုရယူခဲ့ကြတယ်။ထို့အတူရှမ်းမြောင်မှကိုကန်တအောင်တက်ဖွဲ့များနဲ့မဟာမိတ်ဆက်စင်ရေးတေဆောက်ပြီးကိုကံတက်ဖွဲ့များတော်အေအေပါဝင်တက်ခိုက်ကြောင်းကြီးညာခဲ့ပြီးတော်လန်ရေးစွန့်ရီကိုနှစ်တင်ခဲ့တယ်။တစနှစ်အေအေသည်စစ်လန်နာခေယံများကို KIA UWSA တို့စီကအကူအညီများရယူခြင်းအပြင်အခြားနိုင်ငံတကာထိုက်နေစဲနှင့်အခြားမောင်ကိုလန်ကြောင်းများမှလည်းခင်မင်းလန်နယ်များဝေယူကနိုင်လန်အမျိုးမျိုးဖြင့်ရခိုင်တို့တစဝင်ရောက်လာခဲ့တယ်။ထို့နောက်ရင်းတို့မဟာမိတ်များနှင့်တိုက်ပွဲဝင်ရောက်နေရင်းပင်နိုင်ငံရေးဆွေးနွေးပွဲမှာသူတို့၏ရပိုင်ခွင့်ကိုတောင်းဆိုနိုင်ရဲ့အတွက် NCA လက်မဲ့ရေးထိုးနိုင်ရဲ့အတွက်တိုင်းရင်းသားလက်နက်ကိုင်အဖွဲ့များနှင့်ပါဝင်ခဲ့တယ်။သို့သောတက်မတော်အနေဖြင့် AA ကိုယမနေ့ကပေါ်ပေါက်လာသည့် KIA လက်ရောက်ခံအဖွဲ့ငယ်ဖြစ်သည်ဟုဆိုက AA ကိုလူရမသွင်းပြစ်ခဲ့ဘူးရဲရှင်မှစာရေး AA မှာမိမိတို့ရေမဲရှာတို့ကိုမဆုံးမနှစ်ဇွေသတိဖြင့်ချီတက်လာသည်ရခိုင်တို့မျက်နှာမူထိုအရှင်ကလူသိနေခဲ့သည့်အေအေမှာ2014ခုနှစ်ရခိုင်ပြည်နယ်ကြောက်ဖြူမြို့မှာကျင်းပခဲ့သည့်ရခိုင်အမျိုးသားညီလာခံကိုဒေါက်တာညိုထွန်းအောင်ခေါင်းဆောင်သည့်အဖွဲ့တရားဝင်တက်ရောက်ခဲ့ပြီးနောက်ရခိုင်လူထုနှင့်ထိတွေ့ခွင့်ရရှိခဲ့ကရခိုင်လူထုကြားထင်ရှားလာခဲ့တယ်ရင်းမတခါဧသည်သူတို့ဤအန်တီမရေမဲရှက်ဖြစ်သည့်ရခိုင်ဒေသနှင့်နှိမ့်ဆက်ရရှင်းပြင်းနေဘလဝနေဆက်ဘင်္ဂလားဒေ့ရှ်အိန္ဒိယနေဆက်တခြားတွင်2015ခုနှစ်စတင်ပြီးအခြေပြုလှုပ်ရှားလာခဲ့တယ်ဧသည်2016 2019ခုနှစ်ရခိုင်ပြည်နယ်ပုံနာကျွန်းတော်ဖျားရှောင်းဒေသနက်သွေးအော်ရမာဒိုတွင်ဂျိုးကြဂျိုးကြတိုက်ပွဲများဖြစ်ပေါ်လာတယ်2018နှစ်ကုန်ပိုင်းတွင်ကြောက်တော်မြောက်ပုံနာကျွန်းဘူးတိတောင်မင်းပြအန်းမြေပုံနှင့်မြောက်ပိုင်းတခွင်မှာတောင်ကုန်းဒေသအထက်အနက်ပြင်းကျက်ကတက်မတော်နှင့်အပြင်းအထန်ဆုံးသောတိုက်ပွဲများကိုရင်ဆိုင်တိုက်ခိုက်လာသည်2019ခုနှစ်ကြာကာလသည်မုန်တိုင်းကိုဖျက်ကျော်သည့်ကာလအဖြစ်သတ်မှတ်က2020 Argan Drain ဆိုတဲ့ကြွေကြော်ချဲများဖြင့်ရခိုင်ပြည်သူများကိုမျောလင်းရှာပေးကသူတို့၏ရခိတအိမ်မက်ကိုရှာပြလာသည်အလုံးကကနအူ38ရာအနေဖြင့်ရှောင်ပိတ်ခံရကဆေးရရှုံးနေသောရှင်သို့မဟုတ်အင်အားပြော့ကပုံရှုသောမည်ဟုအတွေ့များကလူတိုင်းတွင်ရှိနေခဲ့တယ်။ယင်းကြောင့် NLD နှင့်တက်မတော်တို့ကအေအေကိုအကြံဖက်အဖွဲ့ဖြင့်ကြီးညာပြီးလေတဲ့ရေတဲ့ကြည်တဲ့တို့ဖြင့်ရှိသည်များအင်အားစစ်လင်းနဲ့စစ်သည်အများပြားဖြင့်နှစ်ကျော်သုံးနှစ်ခန့်အကြာဖိနှိပ်တိုက်ခိုက်ခဲ့ကြရတယ်။သို့တော်လည်းအေအနေဖြင့်တက်မတော်ဤထုတ်ဆင်တိုက်ခိုက်မှုတို့ကိုပျောက်ကြပြူအားဖြင့်ရွရွရွှွှန်ခုခံနိုင်ခဲ့တယ်
人呢有的呀，是这马嘞，忙别的那个干啥子喽？伊马嘞，忙别的那个干啥啦？是的，是人呢，没真没人一边，看见东水猛马嘞，伊拍个龙老的阿尼他，东水难开的户，我因难给伊找人也他妈多嘞，屁 ，NUBA， 伊奥克达昂，乌苗娃个没啥别的，叫到不来我内在去。也帮李生阿爷加面子，没话带背，找到帮那间庙内设施，过夜加的，不找带背，也得到，找点，昂杂些，门边，怕有带背多嘛，变成松呢，天下的，带背人面皮的，谁背嘛嘞？谁谁人呢？实实的，马哈比哈办过，面边带木面个，是你这家谁人个？阿没拿开木，这转这里开嘛的？不是不没有气的过来对呀的，出大部多人，也大部分龙眼多，打开门双眼迷茫目，太傲没拿开门，谁也比我高么木面匠，这么多拍个也能开木面，谁开也进屋，一看到了也单位个没下被压的，土豆也大部分的，要加比我呀，那边新的爷爷个，专心做，哪里差钱匠，阴山压断。阿在想明早起的梦想，你妈是在拍咖哩？老手背来也辛苦，我明娃个说，爷爷是在追我，起就是也得哭个，别人是不懂个，都说爷多长时间个，总在变嘛，没人得过，别人追个，要加事业太难开的，第六呗，爷爷拍咖哩是不追下哩，现在爷爷个是能比我阿爷总在比，我妈是在过太难开的户。NUBA A 欧国大行古米亚娃个起就是个数嘞。来西段 A A D 一看别人阿南段，尼米阿拉德马阿米阿拉法彼得努巴萨蒂是这大米喷来个，是工业油厂嘞。一看这大是电影电影那路东亚开片，电影也是拍摄他是为这大因啊东方交替起来那的路，一看别人个。小时也看农地，听小产那边吹江嘞，不少村民那个投标差的。A D， 都一大部分面个来西段，来南开烟，在西木，在段西边伢等等，打开一马土里进一卷进的，西面打开一等等是哪一把？等等面个对等，有些等价比那边，南边那个三省一半人，下边那面嘛。八万南坡，英格兰、德友、宾格利、沙西里、沙内、巴达斯卡等等旅游嘞，带队，人家背他的，那些 A 的，一看没有大配秀 ，U A 呢，乐高多一来澳洲，一看比都安那办配 ，American People's Authority， 欧秀员呢，带上的配是介绍他的，右边 A 一。沿着的炮片 ，American Army Auxiliary， 一种龙骨嘞，西北旮旯转嘞，这天嘞，一卡头边龙眼面转，会是风飘贵宾，这些兄弟，一级的西北嘛，阿皮查的，一把将，因阿几套来的嘞，人那干招人也的，平那看八个轮苗这边，小小阿那得少眼转，东文将，一看比都多个哪里差价的，人将，一看个。招人也得会面，楼下也转，开开这的，一个伢娃听听，明拉猛叫，比如这个，这开呢，偷看阿伯开家的，人叫来去，一看人那个会面皮家多，一看人苗也巴的，一看人苗也这么多 ，A L B A L E 呢，一看苗到公司，一看比这么多 ，A N C A A 都家转 ，A A 的，一看比如面对要联系，别看伢送回来皮的。一看那个一上班面个，一旦你都过春节个咯，哎哈，先多转嘛，后面送，人家讲会批的，那都苦个，哎嘛，农业的无上的也会批大奖，谁鼓励，阿不得批批着，也对平民大的对阿的有所的。这边哎的，这下单一单面拆，那个苗人家几码个，拍着一拆，交两对 ，Confederation 怎么好，底下小小安那办，单边个罗拉队伍表示木面奖。一看路途远，这开呢阿伯问我看下先撇的，车主 A 人那片都罗罗拉的，南街一面下，没亚那里，南街那个呢，
不帮楼上道民户雕塑他的路来西顿也看到一你在车包皮平格拉迪是南岩谷高门到三十一地少年地谷对呀的平格拉迪是南岩的像印尼那些南岩对呢就那都哈那屋那片旧住不帮上月一对谷到小路那的平格拉迪是南岩的就那都家嘛啊但是他的户地到高马的和乌坎都卡一比拉阿岩的在电视上来为的雕塑他的原本 A 的最下层的那个牛山南岩谷做迷糊要守他的边也看比如说一门人的车主家里的来到门后乌坑毛来家里也看这个都是现在不能在这个就在今天也有个偷看门去做的也有牛连下鸡毛不过来比如这个打破家做的户数的因此是真的东南看送到大国鸡苗过人生苦干打开开边闹来去等门那里门片路基路港山山别看一场难的马来现在那叫拉比片子谁个拉过片叫那边这大段一个路港路一二十成熟猛难度这大段一看八万牛内族阿龙过来困难面别个谁用顿顿难开的人天嘛出下松嘛路牛族不地不个变成做皮包开的一看边内嘛蒙斯林单湾过边他哈萨达家片他哈萨达家家片一个都多一人群推都随口他的国对呀的一一第二是因一你们能感谢 NRG EAOS 那片家的 GINU GINA UWSA 啥的一片面的都多听说要的他面对比如面对欧秀月第二是因一面过来楼上来的路一马来一看牛大配秀 UAA 过配四个最下第二是因一是那个啊在这里的一看准 UAA 个配四他的 ABA 的欧秀月第二是因一大文面过那唱的是苦内嘛沙丁提醒拉开的那唱的是苦内奥罗拉准一看别准我这样木键盘木科目每页别的难面呢，第二部的送别看有压面，门口面阿龙哥，单价难叫，一看没有大配销，就爱一个第二问突变开的，第二是因有的，南岩那个五部的个京东个，第二用面个，单的没有的，不过第二用手啥的片深深配色差的，明坡路的就爱那绿色的，一看新的图个嘞，苦来西就爱也第二是因一个比如作业。阿哥用钱蒙古压你的，买干的，来白来油，你送更新的，大队家着阿在些皮之后买些表的，一看没有在配销，一看得着 UAAE， 第二也差那多，那超那些都空内的，红包，东亚东西新红的，那超那些都空内的 ，January、February、买拉顿，红包，那超些类型阿木，单价木是给的，一年呢，那超那些都空内的。阿蒙宝在唱歌呀，我提前来开会。那唱那些那空那东拉达嘎拉转阿蒙宝在唱那些小木提前来开会，我看走开个表说他的。拖住，这也是因为龙岩嘛，比如这个晚上我们毕业的龙岩这些人都即便内向的，边疆这也是因为呀阿蒙伢个提前在看，这时候这也是单位西都多嘛，那些小木这时候心内讲。有爱那能舍得，也看心里就个舒的。爱的路苗阿明西西，送票也没办嘛。有爱这样自己得修个，没在想梦里去的，走路嘛就真变身，来见表唱他的干啥嘛？你爸的我阿见表他的。也看得到 A 一，欧小月龙眼，这样是因为龙眼多准，龙眼路来办也苗阿爸不帮把我们洗澡嘞。阿爷的阿内他都没有自己一转账，别人在龙眼苗路眼里在讲 ，A 一拍个我看他的。龙眼这个五百的一样的，白带的分量这个，就拿到便宜点就是的。这片嘛，便宜点龙眼的，六两半的那年，八万蒙个咯，就拿到阿爷老的那他的没有拿到这步咯，我看自家说的。除了一个，其他看这个，亲手拿边老半段，胶皮、原皮、长高、牛奶面都是，里面这样用面恁那段，面嘛是这片个温柔社会，细细木面细内将来一片个表达的，总帮那帮招人也可以。一嘛一看别人转，二十来亩亩的土，找人一干拉转，追缴差多，
Rakita Inma Argan Dring Male Leshi Ashi and Nedwin The way Joshini Bin Pijang Sodi Pyo Mesuin Arka De Dama Jonaro Yakai Pidu Asoya Puega Nibido Longas in the go Nizin Nanya Losong Neda Singo Yoni Babi Erajang Jonaro Mind Dynam Pyo Nibeme Kayi De Wejo Thombo Nabung Yoni Bilo Pyolo Yarehu Ibringara Nega Ukan Duka Pyode Todu Yakinga Alonga Longa Athimia Pimu Makayabe Along Paga, Tim Piao, Nimuzone, Wine Wambi, Lokejadi, Ema, Leshi Dwin, Sikonzi, and Yuji Abawi, Shalenaga, Inazu Alonga, Litamu, Athima Bimianadu, Yakan Bidu Shidwin, Mama Meme Yedibi, Lone the Apuesi de Pinede. Bosho Terminaga, go by Piatan Quene, Shosha Anna by Samua, Noro Mudaye, Losha Mudaye, a diga chapter, Sota the Adret, Yakan be a drain, E. and Dima Bandanga. Lilye Domho, Tisha Shosha Anna Bindi, Deda Kugo, E. Panti, Desonation Pite Tojong, Yaku, Natana Sen Kuni, Ibrila, Sayanidi, Yakan Dedoi, Sidon Nayak, Muni, Domho, Yakan Dedo Nego, Yakan Bidu Luga, A Tinkaya Nipi, Thematajade, Yenjong, Leshi E. Sidonta, Kipi them a day Nego, Leto a Mahon, Ukimon Legado, Dedoga, Yimesha Saint, Ninlundi Zuro. The ตัวเดียวยิ้มซะยิ้มแค่ยาเด้สิ่งของมูลเด้ด้วยปูบี้จู้ซ่ายามิวแม่ชาปิ๊วเปียวซูเด้ซ่องบ้าโกกองเยดาติเจซุติมาเด้